の根拠は、違うオブジェクトをブロックするようにするわけだよね。そう。違うオブジェクトをクリエイトするというのを、少し、というのを、終わったデバルマークリエイトもらえるのを知らない。ただね、彼氏はうち、アイディアのというのを、どんなに似合うし、そう。というのをバランスするというのを、やるべきやべき。ne avea cea mă, ce nu am anet cu șie, ce mă după asta cu șie. Pentru după asta mă prază, colama, ale sfârșit, creie gine și mie, tu te-a cola morfa, tu te-a cola rachine, inu și rășit, moșine, despeie, tu sfârșit. Ero, să le prază, creie panele mă, dar tu, tu fi de zi alu vreo, de iau, ce nu am prază, ero, ce nu atică, tita me ce ce capaz o prova so ma standard jo me fishi el standard jo me sho ma no ta picha le nya shi de da me man ke lo de lo ti mo lo ba no da me le ka me lo san tong chi ya ba au ni no to kho ba le so shi no to kho ye chi ya shape ba no shape so ba le so line drawing ni to ko so lo yin chi ba le no to kho jo no lighting camera ha ba le jo no speed wolf jo no system so yo jo no shi ba Tariyara, sociology system ha dynamic rate, kai dynamic tomne sociology ko paale dynamic rate tomne hai paro. So, general paro ma standard primitive. Standard primitive ma box, general slender, general bones and new zone shi ma no so deep body shi de. Hello box so general ko. Ko ne ki lo shi lo shi. General au ma tu ya paale te ko general ko la. Na do a phin ne general ba le so So, Kimu and Fima, General Donutoma Machine, General Pupo Madras, General Donutoma Machine. Tame Choya, Kimu and Fima, and Kare, Misha Mane, Yetabule, General. Yeah, no, Misha Mane, Yetabule, General Grace, Resil, Object, General Pilamaha. Tamaholo Shirishin, Pupo Mark, Nero Drugs, Object, Kore, and Yuyai. No, but if you get General Kamel Object, you hope, and you. ကျွန်တော်ပြောချောဒီနေ့တင်မဲ့ကျွန်တော် standard primitive ကနေ base object ကိုပြောပြောမယ်ဆိုတော့ base object ဘာလဲတော့ပြောပါမယ်ပုံကြည့်လို့ရှိရင်ကျွန်တော် box and sphere နှစ်ခုကိုကျွန်တော်ပြောပါဆုံး box ဆိုကျွန်တော်ကြည့်လို့ရှိရင်ဒီလေကျွန်တော် modify panel မှာကြည့်လို့ရှိရင် box parameter အတွင်းနည်းအောင်အမြင်တွေ့လို့မြင်တွေ့ရတဲ့ segment တွေ့လို့ဒါမှပါပြတယ်ဆိုလို့ရှိရင်ညာတော့ box ရဲ့အလားအမြင့်တွေ measurement မျိုးတင်နေတယ် sphere ဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ radius ရဲ့ segment မျိုးတင်နေတယ်ဒီနေ့ကျွန်တော်ကြည့်အောင် modify panel မှာဖြစ်တယ်ဆိုတော့ဒါကပါလဲဆို standard primitive ဒါမှမဟုတ်ဒီတော့တချို့တွေကတော့ဒီ standard primitive နဲ့ပဲပုံလေးဆွဲကြတယ်ဒါမှမဟုတ်ကျွန်တော်ရဲ့နှစ်မှတ်တက်တော့ standard primitive နဲ့ပုံလေးဆွဲရဆိုတာသိရှိဖို့အားဒီမှာတော့ဆွဲပါတယ်အဲ့ကျွန်တော်ဘာဖြစ်လဲဆိုတော့ base object ကိုကျွန်တော်ပြောင်းပြီးတော့ဆွဲလေဆွဲလာရှိတယ်အဲ့တော့ base object ကဘယ်လိုမျိုးရှိလဲဆိုတော့ base object ကအဓိကအပြင်၃မျိုးရှိတယ်ဒါပေမဲ့ max ကတော့ base object ကိုအဓိကအပြင်၄မျိုးအနေနဲ့၃မျိုးနဲ့သတ်မှတ်ထားတယ်အဲ့တော့ base object ကိုကျွန်တော်ကြည့်လို့ရှိရင်ဒီ object မှာ right click လုပ်လို့ရှိရင် so also more compact to object မှာ mesh poly နဲ့ mesh enough ရှိတယ်အဲ့တော့ mesh ကတော့ရှေ့အကျဆုံး base object ကိုဖြစ်တယ် poly ကတော့မရှိချင်မှလူတို့အများဆုံး base object ကိုဖြစ်တယ်။ mesh ရော max ရဲ့နောက်ထပ်တေးချာ subdivision base object ကိုဖြစ်တယ်။နောက်တစ်ခုကတော့ NURBS NURBS ဆိုတော့ num uniform arithmetic object လို့ခေါ်တယ်။ဆိုတော့ num uniform object လို့ခေါ်တယ်။အဲ့တော့ကျွန်တော်ပုံစံစကြည့်အောင် base object မှာ mesh ကိုကျွန်တော်စကြည့်အောင်။အဲ့တော့ဒီနေရာမှာ main တက်ကိုကျွန်တော်ပြောပါတော့ object တွေကိုကျွန်တော် copy ကိုရတခါsolution တော့ edit ထဲမှာတော့ပြီးတော့ edit ထဲမှာလည်းတော့ပြီးတော့ animation clone လုပ်တယ်နော် control key နဲ့သုံးတော့ကျွန်တော်က available shortcut နေနေရတော့ပါလဲဆိုတော့ရှင်ကျွန်တော် shift ကိုနေထားပြီးတော့ move to web page rotate to web page scale to web page အသုံးပြုပြီးတော့တနေရာကို save ပြီးလဲပြောဆိုတော့ရှင်ဒါ skip ဖြစ်တယ်ဘာလို့လဲကျွန်တော် copy နေတယ်ကျွန်တော်တော့တော့ main channel နေတာပါကျွန်တော်တော့တော့သိဘူးဆိုတော့အဲ့တော့ကျွန်တော်ပြောဆုံးကျွန်တော်ဒီ box ဆိုပါလဲဆိုလို့ရှိရင် mesh အနေနဲ့ compact to mesh နဲ့ပြောင်းကြည့်လိုက်ပါအဲ့တော့ဆိုလို့ရှိရင် modify panel မှာကြည့်လို့ရှိရင်ဆိုးဆိုးအခြေအနေတွေတွေ့ရအောင်ကျွန်တော်တို့ပါတွေ့ရမယ်ဆိုလို့ရှိရင်တခြား properties တွေပြောင်းပြီးတော့တွေ့ရမယ်အဲ့တော့ mesh မှာဘာထုတ်ကြတာလဲဆိုလို့ရှိရင်
စောစောလောလဲအနေနဲ့မတွေ့ရတော့ဘယ်နဲ့ဆိုလို့ရှိရင် vertex ရဲ့ edge face ရဲ့ polygon ဒီ element တွေပြရတယ်။ဒီတော့ဒီမှာခဏထားလိုက်ပြီးတော့ကျွန်တော်တို့နောက်တစ်ခုပါလဲဆိုတော့ addition ပဲ poly ကျွန်တော်ရောင်းကြည့်တယ် addition ပဲ poly အဲ့တော့ addition ရဲ့ poly မှာလည်းကျွန်တော်တို့ထုံးစံတိုင်း vertex ရဲ့ edge ရဲ့ border ရဲ့ polygon ပြရတယ်။ဒါနဲ့နှစ်ခုကတစ်ခုနဲ့တစ်ခုမတူကြဘူး။အဲ့တော့ဆိုလို့ရှိရင် mesh မှာတော့ face ပါခင်ဗျားတို့တွေ့ရပြီ။အဲ့ဒီ shape point မှာတော့ face ပါမတွေ့ရပဲ။ border အနေနဲ့ဝင်လာတယ်။ဆိုတော့အဲ့တော့ပြန်ပြောရမယ်ဆိုလို့ရှိရင်အဲ့ဒီ shape point ကဆိုလို့ရှိရင် quadrant format နဲ့လုပ်တာနော်။အတိထားတယ် quadrant ဆိုတာအနားလေးပဲရှိတာအဓိကအပြည့်အနားလေးပဲ။အနားလေးပဲဆိုတော့အနား၃ဘက်အောင်ရှိနေဥစားအနား၃ဘက်ရှိတယ်။အဓိက form ကအနား၃ဘက်ပဲ။ဒါလို့နားလေးပုံဆွဲတဲ့လူတွေအတွက်လေကောတော့လေအတိကဘေ့စ်ဖော်ကနားလေးမနဲ့ကျွန်တော်ပန်တီးထားတယ်ကျွန်တော်အဲ့ဒီရှိတဲ့ mesh ကတော့အမြဲတမ်းကျွန်တော်တို့ပါလို့ဆိုလို့ရှိရင်အနာ၃ဘက်ပဲရှိတယ်ဒါကအခြေခံအကြဆုံးဘေ့စ် object တစ်ခုဖြစ်တယ်အနာ၃ဘက်ပဲရှိတယ်ဆိုလို့ရှိရင်ကျွန်တော်ဆော့အဲ့ဒီရှိတဲ့ mesh မှာအနာ၃ဘက်ရှိတယ်အဲ့ဒီရှိတဲ့ poly မှာအနာ၃ဘက်အရင်နားလေးမယ်ဆိုလို့ရှိရင်ဆိုတော့ဒါကတော့သဘောတရားအနေနဲ့မှတ်ထားရမယ်ကျွန်တော်ရဲ့ရှိပဲပေါ့အဲ့တော့ကျွန်တော်ဒီညီမတင်တဲ့ကိုကျွန်တော်ရှင်းပြမယ်ဆိုတော့ဒီမှာကျွန်တော်က vertex ကျွန်တော် vertex ပေါ့ဆိုတော့ sorrow primitive object တော့မှာအလျားရဲ့အနေနဲ့ခင်ဗျားတို့ dimension တွေပြောင်းနိုင်တယ်ဒီချိန်မှာတော့အလျားရဲ့အနေနဲ့ရှိရတဲ့ dimension တွေပြောင်းတာအဲ့ဒီတော့ဆိုတော့ကျွန်တော်ကပြောရဲဆိုလို့ရှိရင်ကျွန်တော် vertex စီအဲ့ရှိကိုကျွန်တော်ရှေ့ပြီးတော့ရှေ့လာလို့တော့တိတ်တော့တယ်ခင်ဗျားတို့ object တွေကိုပုံစံပြောင်းနေပြနေတယ်ဆိုတော့ရှိရင်ကျွန်တော်ပေါ်ချပါခုမြင်နေရတော့ base object box တကောဖြစ်ပါတယ်ကျွန်တော်ပြည်သမားကြည့်လို့ရှိရင် edge ပဲပို့လို့ဆိုတာခင်ဗျားတို့တွေ့နေရတယ်ကျွန်တော်ဆိုတော့ကျွန်တော် edge ပဲပို့လို့ပါလို့ဆိုရှင် vertex ရှိရဲ့ edge ရှိရဲ့ border ရှိရဲ့ polygon ရှိရဲ့ element ရှိရဲ့အဲ့တော့ vertex ဆိုတာကျွန်တော်ဆိုလို့ရှိရင်ကျွန်တော် object ရဲ့ waypoint တစ်ခုနဲ့တစ်ခု set ထားတဲ့ဥစ္စာကိုကျွန်တော် vertex နော်နောက်တစ်ခုကတော့ edge edge ကတော့ vertex နဲ့ကိုယ်ဆက်ထားတဲ့ line ဖြစ်တယ်အဲ့တော့နောက်ကစဉ်းစားကြည့်တော့ဒါဆိုလို့ရှိလို့ရှိရင် vertex ရဲ့ဆက်တဲ့ line လို့ရှိတာဆိုတော့ mesh မှာတော့ရှိပါတယ်ဒါပေမဲ့တကယ်တမ်းဒီလိုရတော့ဒါရှိလို့ရပါဘူးဆိုလို့ရှိရင်ကျွန်တော်အခုဒီမှာကြည့်လို့ရှိရင် vertex ကပါလို့ဆိုတော့ပြန်မှာတေးရကွတ်ထွက်နေတဲ့ vertex တစ်ခုအနေနဲ့ခင်ဗျားတို့မြင်ရမှာဒါပေမဲ့တခြားသော software တွေမှာတော့ဒီလိုမျိုးခင်ဗျားတို့မြင်ရဒီမှာမြင်ရနေတဲ့ max set ကျွန်တော်အမြင်ကတော့ max ပြဿနာတစ်ခုအနေနဲ့ဒါရှိနေပါလား။ဘာဖြစ်လို့ဆိုတော့ရှင်တခြားခင်ဗျားတို့ download လုပ်တဲ့ model တွေမှာခင်ဗျားတို့မြင်ရတဲ့ vertex တွေအများကြီးဖြစ်နေတတ်တယ်။ဒါကပြဿနာတစ်ခုဖြစ်ရဲ animation တော့တခါမှပြဿနာကြီးကြီးတွေ့နေတယ်။နောက်တစ်ခုကတော့ edge ပါပဲ။ edge ပါ။အဲဆိုတော့ dimension ကျွန်တော် edge ကိုကျွန်တော် shift နဲ့ကျွန်တော်ဆွဲထုတ်လိုက်တဲ့အခါမှာ edge ကတော့ shift နဲ့ဆွဲထုတ်လို့မရဘဲနဲ့ဒါပေမဲ့သူ့ရဲ့အတွင်းထဲမှာလည်း normal edge တစ်ခုအနေနဲ့ဒီကြတော့ပြီးတော့ပေါ်နေတော့ခင်ဗျားတို့ပြရမယ်။ဒီတော့ညာလေး TH ရာလေးဆိုတော့ vertex ဆိုပဲကျွန်တော် vertex ဆိုပဲပြောင်းနေရတွေ့ရမယ်။ဒါလည်းပြဿနာတစ်ခုအနေနဲ့ max မှာရှိပါနိုင်တယ်။ကျွန်တော် UV ကတ်တဲ့ခါမှာတော့ဘော animation လုပ်တဲ့ခါမှာဒါတွေကဒါတွေဒီ error တွေညလာလို့ရှိရင်ပြဿနာနည်းနည်းရှိတယ်။နောက်တစ်ခုကတော့ကျွန်တော်ပါလဲဆိုလို့ရှိရင်ပေါ်တာပဲ။ပေါ်တာဆိုတော့အားလုံးပြင်နေတဲ့ box မှာပေါ်တာကိုခင်ဗျားတို့ပြင်နေရမှာပေါ့။ပွင့်နေတဲ့ object တွေမှာပဲပေါ်တာကိုခင်ဗျားတို့တွေ့ရတယ်ပဲ။အဲတော့ဆိုလို့ရှိရင်ကျွန်တော်ကတော့ polygon slide လုပ်လိုက်မယ်။ကျွန်တော် border face ကို slide လုပ်ပြီးလို့ရှိရင် keyboard ကနေကျွန်တော်ပြင်လုပ်မယ်။ဒါဆိုလို့ရှိရင်ခင်ဗျားတို့ပေါ်တာကိုတွေ့ရပြီ။အဲပေါ်တာဆိုတာပါလဲဆိုတော့ box ရဲ့တွန်းဟုတ်တခြားသောအရာဝတ္ထုတွေရဲ့ပွင့်နေတဲ့အနာဇတ်တွေကိုကျွန်တော်တို့ပေါ်တာလို့ခေါ်တယ်။ဆိုတော့ element ဆိုတော့ object ဒီတစ်ခုလုံးကို element လို့ခေါ်တယ်